အားလုံးမင်္ဂလာပါရှင်ကျမတို့ Gen Z မြန်မာရဲ့ Do's and Don'ts season ကနေပြီးတော့ပြန်လည်ကြိုဆိုပါရစေကျမတို့ဒီကနေ့အတွက်ကတော့ဘာပြောပြမှာလဲဆိုတော့ interview ဖြေတဲ့အခါမှာစောင်းရမယ့်အချက်လေးတွေနဲ့ရှောင်ရမယ့်အချက်လေးတွေဖြစ်ပါတယ်ဒါကတော့တောင်းဆိုထားလို့ကျမတို့ပြောပြတာဖြစ်ပါတယ် comment ထဲမှာကျမတို့တွေ့ပါတယ်ကျမတို့ we are listening เนาะအဲ့တော့ကျမတို့တောင်းဆိုထားတဲ့အတိုင်းပဲဒီနေ့အဲ့ဒါလေးကိုပြောပြမှာဖြစ်ပါတယ်အခုပထမဦးဆုံးကျမတို့ဘာကိုစောင်းရမလဲဆိုတာလေးနဲ့စကြင်ပါတယ်ကျမတို့ပထမဦးဆုံးအချက်ကတော့ဝတ်အစားဖြစ်ပါတယ်လုံးဝကိုလေနှိမ်ချပြီးတော့ဝတ်တာမျိုးလုံးဝမလုပ်ပါနဲ့ dress down လုံးဝမလုပ်ပါနဲ့ကျမတို့ပုံမှန်အတိုင်းပဲဝတ်ပါပုံမှန်အတိုင်းပဲဝတ်ပါဆိုတော့လေဂျင်းတွေဘာတွေဝတ်ရင်လည်းရတယ်ဒါပေမဲ့နည်းနည်းလေးတတ်ရက်နဲ့တတ်ရှင်းရှင်းနဲ့ formal ဖြစ်နေပါသေးပစိုးနဲ့သွားရင်လည်းရပါတယ်ဒါပေမဲ့ formal ပုံစံလေးနည်းနည်းဖြစ်ပါသေးလေကတုံးလေးဝတ်မယ်ကျဲသီးလေးတက်မယ်ဖယိုဖယဲနဲ့လုံးဝမသွားပါနဲ့တတ်ရှင်းရှင်းတတ်ရက်လေးဝတ်ဖို့လိုပါတယ် main ကလေးဆိုရင်လည်းအဲ့အတိုင်းပါပဲရိုးတာမန်ဒီလိုစကပ်မျိုးတွေဝတ်မသွားပါနဲ့တော့ကျွန်တော်ပြောတာလုံးဝ professional ဆန်မဲ့ဝတ်စားမျိုးရွေးချယ်ပြီးတော့တတ်ရှင်းရှင်းတတ်ရက်သွားပါစပင်းဒီပိုင်းသေးချာဖိပါပြီးတော့ကိုယ့်ရဲ့စကားပြောလို့ရှိရင်အဘုံနာမနာပါသေးနဲ့เนาะအဲ့ဒါလေးတွေအရေးကြီးတယ်ဟုတ်ပါတယ်ဒါကပထမဆုံးတစ်ချက်ပါကျမတို့နောက်ထပ်ဒုတိယတစ်ချက်ကကြတော့ကိုအလုပ်သွားလျှောက်တဲ့ကုမ္ပဏီရဲ့ background လုံးဝသိထားအောင်လုပ်ပါတချို့တွေကဒါကတော့ရုပ်ရှင်ထဲမှာကြည့်ရတာပေါ့เนาะကျမတကယ်ညက်ပါပြောလဲဆိုတော့ရုပ်ရှင်ထဲမှာတဲ့သူကကိုတွေဟာဒီကုမ္ပဏီမှာငယ်တွေကလောက်ကျင်တာမဖြစ်တယ်ညာဖြစ်တယ်ပြောတယ်တဲ့ပြီးလဲပြီးရောတဲ့ပြီးတော့မှကုမ္ပဏီနာမည်ရအမှားကြီးဆိုပြီးတော့ထွက်သွားတာအဲ့ကြလည်းကြောက်ရောဒုက္ခတွေရောက်ကုန်မယ်အဲ့တော့ကိုသွားပြီးတော့အလုပ်လျှောက်တဲ့ကုမ္ပဏီရဲ့ background ကိုသေချာသိပါကုမ္ပဏီကဘာတွေလုပ်လဲအဲ့လိုသိခြင်းအဖြစ်သူတို့ကဘယ်လိုပြောမလဲဆိုတော့ impress ဖြစ်တယ်ကွာအော်ဒီတယောက်ကသူဘာပြောလဲဆိုတော့သူသိရပေါ့ကွာဒီကုမ္ပဏီကြောင့်လည်းသူသိရပေါ့သူတကယ်စိတ်ဝင်စားရှိတာပဲဆိုပြီးတော့ထည့်နေအဲ့ဒါကြောင့်မလို့ research သေချာလုပ်ပါသူတို့လုပ်နေတဲ့အလုပ်တွေအကုန်လုံးသိပါအရန်ကြီးကြောင့်ဝင်သိကြမလို့အပေါ်ရန်လေးတွေနဲ့သိရပြီဒါပေမဲ့ကုမ္ပဏီနာမည်ကိုလည်းသေချာသိပါပြီးတော့ကိုရှောက်တဲ့အလုပ်ရဲ့ position အကြောင်းကိုလည်းသေချာသိပါဒီ position ကဘာလို့လိုချင်တာလဲဒီ position အဲ့လိုချင်တဲ့ဥစ္စာကိုယ့်စီမှာရှိတယ်ဆိုတော့ပြဖို့အတွက်ဒီ position အကြောင်းကိုလိုချင်တဲ့ဟာကိုသေချာသိပါလို့ရှင်ကိုအော်ဒီဟာတွေကျွမ်းနေဆိုပြီး highlight ပြန်လုပ်ပေးလို့ရှင်ဒီအလုပ်နေရာရာတို့အတွက်ကိုကပို့ပြီးတင့်တော်တယ်ဆိုပြီးတော့ကုမ္ပဏီကသိလာပါလိမ့်မယ်အဲ့ဒါတော့ဒုတိယတစ်ချက်ဖြစ်ပါတယ်ကျမတို့တတိယတစ်ချက်ကကြတော့လိုအပ်မယ်ထင်တဲ့စာရွက်စာတမ်းတွေအကုန်လုံးမတောင်းရင်တော့မှယူသွားပါဥပမာအပြင် CV တို့လေ resume တို့အဲ့ဒီဥစ္စာတွေအကုန်လုံးတို့ငါပေးပြီးသွားပြီပဲမယူသွားတော့ဘူးလို့မလုပ်ပါနဲ့အကုန်လုံးလိုအပ်မယ်ထင်တဲ့စာရွက်စာတမ်းတွေမှန်သမျှအကုန်ကိုပါကို hard copy လေးတွေမိတ်တူလေးတွေဆွဲပြီးတော့အကုန်လုံးယူသွားပါအဲ့တော့ဘာပဲပြောအကဲသူကမေးလိုက်လို့ရှာဟာကျမပါမလားဘူးဆိုပြီးတော့မဖြစ်တော့ဘူးတဲ့မလားကို prepare ဖြစ်တယ်ပေါ့ကွာကိုအကုန်လုံးမလိုအဲ့ရင်တော့မှပို့တယ်ဆိုတာမရှိဘူးအမြင်နဲ့ကြိုပြီးတော့လေ prepare လုပ်သွားလို့ရှိရင်အဲ့လိုမျိုးလုပ်လို့ရပါတယ်ပြီးတော့နောက်တစ်ခုကကျတော့ CV ကောင်းကောင်းရေးတတ်ဖို့တော့လိုတယ်အဲ့ဒါလေးကဒါလေးကအပိုးလေးပေါ့နော် CV ကောင်းကောင်းရေးတတ်ဖို့ဆိုတော့တချို့တွေ CV တွေကိုကြည့်လို့ရှိရင်အမှ hobby တွေမှာဘာလဲဆိုဟာ listening to music တို့ဘာအဲ့ဒါမျိုးတွေရှောက်ထည့်တာလေသိလား hobby ဆိုလို့ရှိရင်အမှဆိုမထည့်နဲ့မထည့်လို့လည်းရတယ်ဘယ်သူမှကြီးမစားဘူးကိုဘာတွေ hobby ပါလဲဆိုတော့အပြီး weakness ဆိုလို့ရှိရင် I'm a perfectionist ပေါ့နော်အဲ့လိုမျိုးမဟုတ်တာတွေရှောက်မထည့်ပါနဲ့မလိုအပ်တာတွေမထည့်ပါနဲ့လိုအပ်တာတွေပဲထည့်ပါအခုဒါလေးတွေကတော့စောင့်ရမယ့်အချက်ကလေးတွေကျမတို့အခုရှောင်ရမယ့်အချက်ကလေးတွေဆက်ပြပြကြပါမယ်အခုရှောင်ရမယ့်အချက်နံပါတ်1ကကြတော့ကျမတို့ထိုင်လို့ရှိရင်ဒီလိုထိုင်တာအဲ့တော့မင်းကမင်းနေအချိန်မှာဒီလိုမျိုးလုပ်နေတာအဲ့မျိုးကြီးလုံးဝမလုပ်ပါနဲ့ဘယ်လိုမျိုးထိုင်ရမလဲဆိုတော့ကျမတို့ဒီလိုကြီးလည်းဖြစ်စရာမလိုဘူးကွာတိလားပုံမှန်လောက်ပဲကျမတို့ဒီလိုမျိုးလေးထိုင်မယ်ပြီးသွားလို့ရှိရင်သူစကားပြောတဲ့အချိန်မှာကိုက interest ရှိတယ်ပေါ့ကိုသူ့စိတ်ဝင်စားပါတယ်ကိုရဲ့စိတ်ဝင်စားမှုပြဖို့တော့ဒီလိုလေးနည်းလေးအရှိတိုးပြီးအဲ့လိုမျိုးနားထောင်လိုက်တာဖြစ်အဲ့ဒါမျိုးလေးတွေကွာမတိမတာလေးတွေပေါ့ကွာဒါတော့တဲ့နော်ဟာဒါသူပြောတာစိတ်ဝင်စားပါတယ်ပေါ့အဲ့တော့ဒါပေမဲ့မတိတော့ဆိုတော့ဒီလိုကြီးလည်းသွားမလုံးနိုင်ဘူးကွာသူ့အရှိမှာလေးသွားပြီးလေတဲ့လားနည်းလေးလိုလေးပြီးလုပ်မယ်ပြီးသွားလို့ရှိရင်သူ့ရဲ့မျက်လုံးကိုပဲကြည့် interview ရဲ့မျက်လုံးကိုသေချာကြည့်အကြည့်ဆိုင်ခိုင်းတာမဟုတ်ဘူးနော်မျက်လုံးကိုကြည့်ပြီးတော့သူပြောတာကိုသေချာနားထောင်ပြီးသွားလို့ရှိရင်ပြုံးလေးပေါ့ကွာတဲ့ပြုံးလေးပြီးသွားလို့ရှိရင်သူပြောနေတဲ့အဟာတွေကိုကိုကြားပါတယ်ကိုလက်ခံနေပါတယ်ဆိုတော့သိအောင်လဲတစ်ခါတည်းကြောက်လို့ရှိရင်အဲ့လိုခေါင်းလေးညှိလိုက်တာတော့ပါအဲ့မျိုးလေးလုပ်ပေးပါတဲ့ဒါတော့ပထမဆုံးတစ်ချက်ဖြစ်ပါတယ်ဒုတိယတစ်ချက်ကကျမတို့ဘာလဲဆိုတော့အရင်ကကိုမလုပ်တော့တဲ့အလုပ်ကမကောင်းကြောင်လုံးဝမပြောပါနဲ့အရင်ကိုယ့်ရဲ့ထားပါတော့ဒီကုမ္ပဏီတစ်ခုရဲ့ပြိုင်ဘက်ဖြစ်နေအောင်မှာကိုယ့်အရင်လုပ်ခဲ့တဲ့ကုမ္ပဏီကဒီအခုရှောက်မဲ့ကုမ္ပဏီရဲ့ပြိုင်ဘက်ဖြစ်နေအောင်မှာသူတို့ရဲ့အရင်ကုမ္ပဏီရဲ့မကောင်းကြောင်ဒီကုမ္ပဏီကိုသွားမပြောပါနဲ့သူတို့အဲ့ဒါတွေကဘယ်သူမှသဘောမကျပါဘူးဘာဖြစ်လဲဆိုတော့ဒီကုမ္ပဏီနဲ့လည်းနောက်ပိုင်းမှာအလုပ်မရှိတော့အော်သူတို့ငါနဲ့အလုပ်မရှိရင်တော့ငါတို့မကောင်းကြောင်ပြောမှလားဆိုပြီးထည့်နိုင်ပါတယ်အဲ့တော့ကိုယ့်ရဲ့ကောင်းတဲ့ experience လေးတွေကိုပဲပြောပါအကယ်ဘာလို့ဖြစ်လို့ဒီအလုပ်ကိုမလုပ်တော့လဲဆိုလို့ရှိရင်အကယ်၍ဗာလဲဆိုးရွားနဲ့ဒီဆက်ဆံရေးကပြီးခဲ့တယ်ဆိုရင်တော့ငါကိုကဘာပြောလို့ရဆိုမဟုတ်ဘူးကိုလိုချင်တဲ့ဟာတနေရာရောက်ပြီးပြီအဲ့အတွက်ကြောင့်မလို့နောက်ထပ် achieve လုပ်ဖို့အတွက်နောက်ထပ် goal တစ်ခုset လုပ်ဖို့အတွက်ကိုဒီကုမ္ပဏီမှာလာလျှောက်တယ်လို့ဘာလို့ပဲပြောမဟုတ်ဘူးလေသူတို့ကတည့်မလားပတ်စံလည်းပေးတာနဲ့ခိုင်းတာတွေကရမ်းအဲ့လိုမျိုးတော့မလုပ်နဲ့လုံးဝမကောင်းနိုင်မပြောပါနဲ့ကောင်းတာလေးတွေကိုပဲရွေးပြီးတော့ပြောပါเนาะအဲ့ဒီဥစ္စာလေးကရမ်းရေးကြည့်ပါတယ်ကျမတို့အခုနောက်ဆုံးရှောင်ရမယ့်အချက်ကကြတော့စကားအရန်ပြောတာကိုရှောင်ပါစ
စကားရမ်းပြောတာကိုရှောက်မှာဆိုတာလေ interviewer မပြောအောင်ကိုဝါကြီးပါမှာပေါ့တွေဖောက်တာလေအဲ့ဒါမျိုးဖြစ်တဲ့မှာဟုတ် interviewer ပြောတဲ့အချိန်မှာအဲ့လိုဒါမဲ့အဲ့လိုပြောလိုက်လို့လေဟိုဒီလိုကြီးတွေတစ်ချိန်လုံးရင်ကုန်နှုတ်ပိတ်နေကြလဲမလို့ဘူး interviewer ပြောတဲ့ဥစ္စာကိုနားထောင်ပြီးတော့လို့ရှိရင်ကိုပြောစရာရှိတာကိုပြောကိုလိုချင်တဲ့အချက်တွေသူ့ကိုသိစေချင်တဲ့အချက်တွေကိုလည်းအဲ့ကိုသိရမလားသူသိစေချင်တဲ့ချက်တွေလည်းသိအောင်လို့အဲ့လိုပြောလို့ရပါတယ်ဒါပေမဲ့ပြီးတော့လို့ရှိရင်ကိုကလေသူတခုခုမေးလိုက်ပြီးဒီအကြောင်းပြောပြီးသွားပြီဩနှစ်အောင်လုံးကပြီးသွားပြီနောက်အကြောင်းဆက်ပြောနေပြီပဲကိုစဉ်းစားလိုက်တဲ့အချိန်မှာဒီအကြောင်းနဲ့ပတ်သက်ပြီးတော့နည်းနည်းထပ်ပြီးမရှင်းတာလေးရှိရင်လည်းပြန်မေးလို့ရတယ်ဘာမှမဖြစ်ဘူးအော်ငါတော့ဒုက္ခပဲငါသူဒါပြောလိုက်လို့ပြန်မေးငါ့ကိုထုံနေများထင်တော့မလားအဲ့မျိုးလုံးဝစိတ်မပူပါနဲ့ကိုက clarify လိုချင်တယ်ဖြစ်ချင်တယ်ဆိုလို့ရှိရင်အရင်တော့ပြောပြီးတဲ့စကားဆိုလို့ရှိရင်မေးခွန်းမေးပြီးရဆိုတော့အော်ခဏလေးကျမဒီဟာနဲ့ပတ်သက်ပြီးတော့ပြန်မေးလို့ရပါတယ်အကုန်လုံးကနားလည်ပြီးပါတယ်အဲ့တော့မေးလို့ရတယ်ပြီးတော့လို့ရှိရင်မညာပါနဲ့အတက်နိုင်ဆုံးမညာနဲ့เนาะအဲ့တော့အရှိတုန်းကခုနပြောခဲ့တဲ့အတိုင်းပဲအရင်တုန်းကအလုပ်မှာဟိုရန်ကောင်းနေမဟုတ်အော်မဟုတ်ဒီမနေရာမှာလေးတော့ဒီနေရာမှာအချိတ်ဆက်သိမ့်မမိလို့မလုပ်ဖြစ်တော့ဘူးအဲ့ဒါမျိုးပြောလို့ရတယ်ပြီးတော့ကိုအောင်မြင်ခဲ့တယ်အရင်တုန်းကအလုပ်မှာအောင်မြင်ခဲ့တဲ့အကြောင်းလေးတွေနည်းနည်းစီထည့်ပြောလို့ရတယ်ဒါပေမဲ့ဟာကျမရန်တော့ပါတယ်ကျမအရန်တက်ပါတယ်ဆိုတဲ့ပုံစံမျိုးကြီးလည်းမဖြစ်အောင်လို့နည်းတော့ထိန်ပြောပေါ့နော်အဲ့ဒါမျိုးပြီးတော့ရှင်ခုနပြောတဲ့အတိုင်းပဲ interviewer ကိုလည်းစကားပေးပြောပြီးလို့ရှင်ကိုကလည်းရန်လည်းမပြောနဲ့အရင်လည်းမဟုတ်ဒီလိုလည်းမဟုတ်မီစီမပတိပတာပေါ့ကွယ်အလဲလက်လေးမှာပဲနေပြီးတော့လည်းပြောပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်တော့ဒါကျမတို့ interview ဝင်တဲ့အခါမှာစောင်ရံနဲ့ရှောင်ရံလေးတွေပဲဖြစ်ပါတယ်အားလုံးလည်းခြေတန်းတက်မယ်လို့ထင်ပါတယ်အထောက်ကူပြုလို့မယ်လို့လည်းထင်ပါတယ်အကဲဒီတက်ပို့ပြီးသိကျင်တယ်ဆိုရင်တော့ဒါကကျမတို့ကလေဒီလောက်ပဲချိန်ရတာမလို့နည်းနည်းလေးပဲပြောပြတာပါဒီတက်ပို့ပြီးသိကျင်တယ်ဆိုလို့ရှိရင်အမြဲတမ်းကျမတို့ Google ပါကျမတို့ပြောချင်ပါတယ်ပြီးတော့ interview သွားလျှောက်ဖို့လူရှိတဲ့လူတွေလည်းအလုပ်တွေသွားလျှောက်ဖို့ရှိတဲ့လူတွေဆိုလို့ရှိရင်ဒီ video လေးကရှင်တို့လေးတွေအတွက်ထောက်ကူဖြစ်မယ်လို့ကျွန်မထင်ပါတယ်အားလုံးလည်းအလုပ်တွေလည်းရကြပါစေလို့ဆုတောင်းပေးပါတယ်အဲ့တော့ဒီလိုဗီဒီယိုလေးတွေကိုကြည့်ချင်တယ်ဆိုလို့ရှိရင်ကျမတို့ Jancy မြန်မာကို Facebook မှာလည်း follow လုပ်ထားပါပြီးတော့လို့ရှိရင် YouTube မှာလည်းကျမတို့ရဲ့ channel ကို subscribe လုပ်ဖို့အတွက်ပြောချင်ပါတယ်ရှင်နောက်တစ်ခါပြန်တွေ့မယ်နော်